ခါတလေကြာရဲ့လေငါဘဝမှာငါကိုယ်တိုင်အားလွယ်လို့ကြံတဲ့အရာအားလုံးကိုကြည့်ချလိုက်ချင်တော့တာအမြဲတမ်းကိုယ့်ဘက်ကပဲနားလည်ပေးခဲ့ရတယ်အမြဲတမ်းကိုယ်ပဲအဆင်ပြေအောင်လိုက်ညှိပေးခဲ့ရတယ်သူတို့အဆင်ပြေဖို့သူတို့စိတ်ချမ်းသာဖို့အတွက်ကိုယ့်ရဲ့အဝမ်းနည်းမှုတွေကိုငိုတမ်းမထွက်အောင်ညှိသိပ်ထားခဲ့ရတာတွေကနေတာမှမဟုတ်တော့တာဒါပေမဲ့အဲ့လိုလိုက်ရောပေးလေလေကိုလွယ်လွယ်နဲ့လှစ်လူရှုစရာအလိုက်တတိနဲ့တီးခံပေးမဲ့လူလို့တတ်မှတ်ကြတယ်ငါလည်းလူပဲလေငါမှလည်းနာကျင်တတ်တဲ့ရှင်ဘက်တစ်ခုပါတာပေါ့ငါမှလည်းအားကိုးခြင်းနဲ့နားလည်ပေးခံခြင်းနဲ့အချိန်တွေရှိရဲ့လေအမြဲတမ်းအားကောင်းတဲ့လူတယောက်လိုဟန်ဆောင်နေရတာအမြဲတမ်းအလိုက်တိပေးနေရတာတွေကတကယ်ကိုအရင်ပင်ပဲလို့မောဟိုက်နေပါပြီအခုတော့ဘသူ့ကိုမှလည်းအစီပြေအောင်လိုက်လို့မပေးချင်တော့ဘူးဘသူ့ရဲ့ဝမ်းနေခြင်းဝမ်းသာခြင်းကိုမှလည်းကောင်းတဲ့ထပ်မထဲချင်တော့ဘူးကိုထားသွားမလားကိုကပဲပြစ်ထားခဲ့ရမလားအဲ့လိုအတွေ့တွေချစ်ချင်းတွေ့ဝေမှုတွေကိုလည်းလုံးဝစိတ်ဝင်စားတော့ဘူးဘသူလက်ကိုမှလည်းလက်မဆွဲချင်တော့သလိုဘသူကိုမှလည်းကိုပေးနာမှာမရှိစီချင်တော့အရာရာတကယ်ကိုညီကိုစီအကောင်းလို့လာပါပြီငါတကယ်ကိုဘာမှမလုပ်ချင်တော့တာပါဘာဆိုဘာမှမလုပ်ချင်တော့တာ